ဝင်ကြီးချုပ်ဟောင်းတက်စင်ရှင်နာဝက်ထရနဲ့ပတ်သက်လို့တရင်တော့တူရဲ့မိကွန်ထုံမှုကိုထိုင်းဝင်ကြီးချုပ်ဘရော့ချန်ဝူချာကမဖြေကြားပဲတရင်စာရှင်းလင်းပွဲကနေပါထွက်ခွာသွားခဲ့ပါတယ်ဇန်နဝါရီလ25ရက်ကဘန်ကောက်တရင်စာရှင်းလင်းပွဲတစ်ခုမှာလာမယ့်ရွေးကောက်ပွဲအပေါ်တက်စင်မီသားစုရဲ့ဆက်နွယ်ပါဝင်လာနိုင်ရေးကိုတရင်တော့တူကမိကွန်ထုတ်ခဲ့တဲ့အခါပရော့ကအဲ့ဒီပုံကိုလည်းပတ်သက်လို့ဘာမှမပြောလို့ကြောင်းအဲ့ဒီပုံကိုသူသဘောမကျကြောင်းပြန်ပြောပြီးခမ်းမပြင်ကိုပါထွက်ခွာသွားခဲ့ပါတယ်။တက်စင်နဲ့ထိုင်းစစ်တပ်တို့ဟာကမ္ဘာရင်တွေလိုတောင်သတ်မှတ်နိုင်ပြီးတော့ပရော့ကတော့ထိုင်းစစ်တပ်အကြီးကဲဟောင်းဖြစ်ပါတယ်။ထိုင်းစစ်တပ်ဟာ2006ခုနှစ်တုန်းကတက်စင်စီကတစ်ချိန်2014ခုနှစ်မှာတက်စင်ရဲ့ညီမဖြစ်သူယင်လက်ရှီနာဝထရာစီကတစ်ချိန်အာဏာသိမ်းခဲ့ပါတယ်။2014ခုနှစ်စစ်တပ်အာဏာသိမ်းမှုကိုဦးဆောင်ခဲ့သူကလက်ရှိဝန်ကြီးချုပ်ပရော့ပဲဖြစ်ပါတယ်။အခုနှစ်ရွေးကောက်ပွဲမှာလည်းတက်စင်ရဲ့သမီးဖြစ်သူပေတတန်ရှီနာဝထရာအတိုက်ခံဖြူတိုင်းပါတီကိုဦးဆောင်ပြီးတော့ပါဝင်ရှင်ပြိုင်မှုရှိနေပါတယ်။ပေတတန်ဟာရွေးကောက်ပွဲမှာပရော့ကိုအဓိကစိန်ခေါ်မဲ့ပြိုင်ပတ်နေတယ်လို့ရှုမြင်ခံထားရပါတယ်။အသက်83နှစ်ရွယ်တက်စင်ဟာလက်ရှိချိန်ထိပြင်ပမှာထွက်ပြေးတိမ်းရှောင်နေရပေမဲ့လည်းခိုင်းနိုင်ငံရဲ့ဩဇာအကြီးမားဆုံးနိုင်ငံရေးသမားတူဖြစ်ဆက်လက်ရည်တည်နေစေပါသူကအငယ်ဆုံးသမီးရဲ့နိုင်ငံရေးပုံရိပ်ကိုပြိုးထောင်ပေးနေသလိုအသက်36နှစ်အရွယ်ပေတွန်တန်ကလည်းသူဟာရွေးကောက်ပွဲမှာဝင်ကြီးချုပ်နေရာအတွက်ရှင်ပြိုင်မှုအသင့်ဖြစ်နေကြောင်းကြေညာခဲ့ပါတယ်။ဖြူတိုင်းဟာပြည့်ရတဲ့2019ရွေးကောက်ပွဲမှာလွတ်တော်မှန်နေရာအများဆုံးရခဲ့ပေမဲ့လည်းပရော့ဦးဆောင်တဲ့ဆက်ဆွေရာကာလမှာစိတ်ကြိုက်ပင်စင်ရေးဆွဲထားတဲ့ဖွဲ့စည်းပုံခြေရာဥပဒေကြောင့်အစိုးရမဖွဲ့နိုင်ခဲ့ပဲအဓိကတိုက်ခိုက်နေတာဆက်လက်ရည်တည်နေရပါတယ်။